ကိုယ်တော်သည်အကျွန်ုပ်ဖက်မှာတရားဆုံးဖြတ်တော်မူပြီ။ပလင်တော်ပေါ်မှာထိုင်၍ဖြောင်းမဆွာစီရင်တော်မူပြီ။တပါးအမြူသားတို့ကိုဆုံးမတော်မူပြီ။သို့တော်သူတို့ကိုဖြစ်စီ၍သူတို့နာမကိုကာလအစဉ်အဆက်ခြေဖြောက်တော်မူပြီ။ယံသူတို့သည်အကုန်အစဉ်ဖြစ်စီခြင်းသို့ရောက်ကြပါပြီ။မြို့တို့ကိုဖြိုဖြစ်တော်မူ၍သူတို့အမှမြတ်မရှိပြောက်ပါပြီ။ ထာဝရဖရာမူကာကာလအစဉ်အဆက်တည်တော်မူ၏။တရားပလင်တော်ကိုပြင်ဆင်၍မြေကြီးသားတို့ကိုတရားသဖြင့်စီရင်တော်မူ၏။လူမျိုးတို့အားဖြောင်းမဆွာသောစီရင်ခြင်းကိုပြုတော်မူ၏။ထာဝရဖရာသည်ညင်စေခြင်းကိုခံရသောသူတို့၏ခေါလုံများဘေးအန္တရာယ်ရောက်သည့်ကာလခေါလုံများဖြစ်တော်မူ၏။နာမတော်ကိုတည်တော်သူတို့သည်ကိုယ်တော်ကိုယုံကြည်ကြပါလိမ့်မည်။ အကြောင်းမူကားအိုးထာဝရဖရာကိုရာကိုရှာတော်သူတို့ကိုစွန့်ပြစ်တော်မူမူတတ်ပါစီအောင်မျိုးမှာခြင်းဝတ်တော်မူသောထာဝရဖရာကိုထောမနာတခြင်းဆိုကြလောအမှုတော်များကိုလူမျိုးတို့အားဟောပြောကြလောလူအသက်တချင်းအမှုကိုစစ်တော်မူ၍အသေးခံရသောသူတို့ကိုအောက်မေးတော်မူ၏နင်းချလေးရှိသောသူတို့၏အောဟိတ်ခြင်းအတန်ကိုမေးရတော်မူမူတတ်ပါ အိုးထာဝရဖရာအကျွန်ုပ်ကိုကေမတနာတော်မူပါအကျွန်ုပ်ကိုမုံတော်သူတို့၏ညင်စေခြင်းအမှုကိုကြည့်ရှု၍တေမဲလက်မှအကျွန်ုပ်ကိုကေနှုတ်တော်မူပါတို့ဖြစ်၍ကုံကျေးစုတော်အပေါင်းကိုစီးအောင်မူတကားဝမှာအကျွန်ုပ်ပြညွန်ပါမည်ကေရင်တော်မူခြင်းကျေးစုကိုအမိပြု၍ဝမ်းမြောက်ပါမည်တပါးအမျိုးသားတို့သည်ကိုတူတော်တွင်ထဲ့သို့ကိုကြကြ၏ ကိုယ်ဘတော်ကြောက်ကွန့်ထဲမှာကိုးချေတို့သည်ကြောမိကြ၏။ထာဝရဖရာသည်တရားစီရင်ဆုံးဖြတ်တော်မူခြင်းအပြင်သင်ရှားတော်မူ၏။မတရားသောသူသည်မိမိလုပ်သောအလုပ်ထဲမှာကြောမိခြင်းကိုခံရ၏။မတရားသောသူတို့နှင့်ဖရာသခင်ကိုမေ့လျော့သောအမျိုးသားအပေါင်းတို့သည်မရဏနိုင်ငံသို့နင်းခြင်းကိုခံရကြလိမ့်မည်။ငတ်မတော်သူတို့ကိုအစဉ်မေ့လျော့တော်မူ စင်ရသောသူတို့ကိုမျော်လင့်၍မရပဲအစဉ်မလေရကြ။အိုးထာဝရဖရာထတော်မူပါလူမနိုင်ပါစေနှင့်။တပါအမျိုးသားတို့သည်ရှေ့တော်၌စကြောစီရင်ခြင်းကိုခံရကြပါစေတော့။အိုးထာဝရဖရာသူတို့ကိုချောက်လန်းတော်မူပါတို့ဖြစ်၍မိမိတို့သည်လူတက်တဲ့ဖြစ်သည်ကိုလူမျိုးတို့သည်သိကြပါလိမ့်မည်။ကျမ်းနာသူအကြောင်းစီတိုင်းဖြန့်ခင်ကောင်းကြီးပေးပါစေ။